ဆရာတို့ကတော့အစောကြီးတည်းဒီတိုင်းဖြစ်မယ်ဆိုတာပြောလင့်ထားပြီးသားပဲ။ဘာဖြစ်လို့ဆိုတော့ဒေါ်စန်းစုကြည်ရဲ့နိုင်ငံရေးစွမ်းကြီးရလဲအဲ့မှာအကုန်ပဲ။ရွေးကောက်ပွဲဝင်တဲ့နိုင်ငံကြီးရလွဲလို့သူ့မှာတခြားနိုင်ငံကြီးသူ့မှာဘယ်တော့မှသူ့မှာအဆင်သင့်မရှိခဲ့ဘူး။ရွေးကောက်ပွဲဝင်တဲ့နိုင်ငံကြီးဟူတာသူ့ဟာသွားတာဘူး။ဒါမှမဟုတ်သူနဲ့လည်းအခု loss ဆယ်တော့ဒီဟာနဲ့ကြိုက်ပါလေ။ဟောသူလူတို့ကလည်းမဲပြီးတဲ့နိုင်ငံကြီးရလွဲလို့အသင့်မရှိဘူး။မဲပေးတဲ့နိုင်ငံကြီးအလုတ်ကိုပဲလူတို့ကအသိရှိတယ်။အဲ့တော့လူတို့ကမဲပေးခြင်းအားဖြင့်နိုင်ငံကြီးပြောင်းတဲ့ဘက်ကိုပဲအာယုံတန်းနေတဲ့အတွက်ကြောင့်လို့သူဆုံးဖြတ်ချက်ဟာသူ့အတွက်ကောမဲပေးမဲ့လူတွေအတွက်ကောဒါကွက်တီသွားဖြစ်နေတာပေါ့နော်။သူ့မှာရွေးချယ်စရာမရှိဘူး။သူဒီနိုင်ငံကြီးပဲလုပ်တတ်တယ်။ဒီနိုင်ငံကြီးပဲလို့သူမလုပ်တတ်ဘူး။လုပ်ရင်လည်းသူသူ့မှာ ability ပေါ့အဲ့အာကိုသူစွမ်းရည်သူမမိဘူး။အဲ့တော့ဒီသားဒီရွေးကောက်ပွဲနဲ့နိုင်ငံကြီးနဲ့သူနဲ့ကြိုက်ပါတယ်။သမရဖြစ်တာမဖြစ်တာလဲသူကံပေါ့။သူ့မှာလဲဒီဒီတဲ့ပို့ပြီးတော့စွန့်ကြီးဟိုသမရဖြစ်လာရင်တော့လဲတမျိုးပေါ့နော်။တခြားသူ့မှာတခြားဟိုနော်သမရဖြစ်အောင်လုပ်မယ်ဆိုတာတော့တခြားနီလန်သုံးမယ်လို့ဆိုမှသူ့မှာအဆင်သင့်မရှိပါဘူး။လက်ရှိနိုင်ငံကြီးကလည်းပဲဘယ်တော့ရွေးကောက်ပွဲကိုသွားမယ်နိုင်ငံကြီးကိုပဲဒီမဲပေးမယ်လူတို့ကရောပါတီရီယာကိုအစင်းသင်းဖြစ်နေကြပေါ့နော်။နောက်နိုင်ငံတကာကလည်းပဲတရုတ်တို့အမေရိကန်တို့ကလည်းပဲသူတို့ချင်းကညှိနေတာလေ။ညှိပြီးလုပ်တဲ့နိုင်ငံကြီးဖြစ်တဲ့ကြောင့်မလို့သူတို့ဟာတခြားနိဒာနဲ့အကူအညီပေးဖို့နှစ်ဘက်သလုံးမှာမရှိဘူး။အဲ့တော့အားလုံးကပဲရွေးကောက်ပွဲနိုင်ငံကြီးနဲ့ပဲသွားစီချင်တဲ့ပြင်ပနိုင်ငံတွေကလည်းအထူးသဖြင့်သူ့ကိုထောက်ခံတဲ့နိုင်ငံတွေကလည်းဒေါ်စန်းစုကြည်ကိုထောက်ခံတဲ့နိုင်ငံတွေကလည်းဒီရွေးကောက်ပွဲနိုင်ငံကြီးပဲသွားစီချင်တဲ့ကြောင့်မလို့သူတို့ချင်းလည်းအားလုံးအဆင်ပြေပါတယ်။သို့တော့တိုင်းပြည်အတွက်အဆင်ပြေလားမပြေလားဆိုတော့2015ပြီးလို့ရှိရင်အဖြေကတခြားတိလာမှာဆရာကတော့တိပြီးသားပါဆရာကတော့ကြိုးပြီးတော့တိပြီးသား2015ရွက်ကောက်ပွဲပြီးလည်းပဲပြဿနာတွေကတော့မပြီးဘူးပြဿနာတွေအဲ့တော့မှစမှာအဲ့တော့မှစမှာအဲ့တော့အဲ့သို့တော်လည်းပဲဆရာတို့ကမြင်ပြီးမဲ့ဆရာတို့လည်းမတတ်နိုင်ဘူးလေဒါဘူးပဲခဏအောင်မှာပြောလို့အင်အားကြီးတဲ့ဒီမိုစီကောင်းဆောင်ရဲ့သဘောထားကမ္ဘာရဲ့သဘောထားတွေအော်လူတို့ကလည်းမဲပေးတဲ့နိုင်ငံကြီးကိုပဲအသိဖြစ်နေတဲ့အနေထားကြီးအရာဒီနိုင်ငံကြီးပဲ glossy တော့ဖြတ်တန်းအောင်မှာပေါ့နော်ဒီနိုင်ငံကြီးပဲဖြတ်တန်းအောင်တော့တော့ဒီလိုနိုင်ငံကြီးဖြတ်တန်းတာဟာအမှန်တရားပဲဒီရွေးကောက်ပွဲနီလန်းဟာအမှန်တရားပဲလို့တော့ပြောမယ်ဆိုရင်တော့အဲ့ဒါကတော့လုံးဝဘုနာပြောလို့ရာဂိုင်းနှုံးကြည့်မှန်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒီရွေးကောက်ပွဲနီလန်းနဲ့မဖြစ်တဲ့တိုင်းရင်းသားတွေရှိတယ်တိုင်းသားပြဿနာတွေရှိတယ်။ចောင်းသားတွေပြဿနာရှိတယ်။အလုသမားပြဿနာတွေရှိတယ်။လယ်သမားပြဿနာတွေရှိတယ်။ဝန်တန်းတွေလစာမလောက်တဲ့ပြဿနာတွေရှိတယ်။နောက်တစ်ခါကုံစင်းနှုံးတွေတအားတက်နေပြဿနာတွေရှိတယ်။မြေသိမ်းရာသိမ်းကိစ္စတွေရှိတယ်။ပြဿနာပေါင်းမြောင်းများဆိုတော့စစ်တပ်က25ရက်နေယူထားပြီးတော့စစ်တပ်က parallel government ပေါ့စင်ပြိုင်အစိုးရမျိုးဖြစ်နေတဲ့အာဏာတွေယူထားတယ်။စင်ပြိုင်တရားစီရင်ရေးစင်ပြိုင်စီးပွားရေးစင်ပြိုင်နိုင်ငံရေးတွေကိုစစ်တပ်ကလုပ်နေတဲ့ကြောင့်မလို့အဲ့ဒီ2015ပြီးရင်တော့2016ထဲမှာတော့အဲ့ဒီမှာစမ်းတတ်တဲ့စာမုံပွဲကြီးဖြေကြရလိမ့်မယ်